ရေးစီဒီမှာကုန်ပါတခါပြန်ရောက်ခဲ့ပြန်ပြီ Happy Chinese New Year ပါရှင်အားလုံးကြွရှင်ချမ်းမြေ့ကြပါစေနေ့တည်းမှာကံကောင်းခြင်းမိသားစုရဲ့ပြန်လည်ဆုံတွေ့ခြင်းဝမ်းမြောက်ခြင်းစိတ်ငြိမ်းချမ်းခြင်းအေးချမ်းခြင်းတွေနဲ့တွေ့ဆုံနိုင်ကြပါစေမဲအင်လွန်အင်တတိယမိပါတော့ဥဝေရတော့သွားမှာတဲ့အော်နိမကုံမအောင်မလာနိုင်ပေါ့ဒီမှာ New Year လုံးမဆို8နိုင်စအောင်ပြန်ဆောင်ကြပါရမိသားစုတွေစီစဉ်တရားတွေနဲ့ကြည်ဆောင်ကြပါစေကြွှပါစေကံကောင်းပါဒီနေ့မြင်းနဲ့လေးကတော့ဖြူပျော်ဆုံးပဲ